The chin the book ye intro di long ne ending di long le below you lo yam le sia. Okay ba di ne di video le o chuno be a chang lwe pyo pya dom le so ro akhu sana chon phat de comment ye a chang ya ba phit ba le. The chin the book ye intro di long ko below you ma le. The chin ma win khin ma below di yam le. Pi twa bi so yin chuno ro ending ဒီမှာဘယ်လိုမျိုးပုံစံတီးလို့ရှိရင်အဆုံးသတ်တဲ့အပိုင်းမှာနားထောင်လို့ကောင်းစီမလဲဆိုတဲ့အကြောင်းကို sharing ပေးတော့မှာဖြစ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်အားလုံးကိုကျွန်တော်တို့တချင်းတပုတ်ရဲ့ intro ပြီးသွားပြီဆိုရင် solo ပြီးသွားပြီဆိုရင် ending တီးလုံးတွေကိုဘယ်လိုမျိုးတီးလို့ရှိရင်နားထောင်လို့ကောင်းစီမလဲဆိုတာကို sharing ပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာကျွန်တော် sharing သွားပေးမယ်ပုံစံကတော့ပုံစံ3မျိုးရှိပါတယ်ပေါ့နော်ကျွန်တော်အဲ့ဒါလေးကိုတစ်ချက်လောက်အတူကြည့်ကြရအောင်ပထမဆုံးအနေနဲ့ဒီနေ့ကျွန်တော် sharing ပေးသွားမယ့်တခြင်းကတော့တီးတန့်ဖြစ်တည်မှုတခြင်းပြပါတယ်ဒီတီးတန့်ဖြစ်တည်မှုတခြင်းဆိုရင်သူ့ရဲ့ intro တီးလုံးရှိပြီသားเนาะ intro တီးလုံးဆိုရင်အဲ့လိုမျိုးပေါ့နော်ဒါကတော့ original အတိုင်းတီးလုံးကိုတီးသွားတာဖြစ်ပါတယ်เนาะတကယ်လို့ကျွန်တော်တို့အခုမှ beginner ပေါ့နော် original တီးလုံးတွေမတီးတတ်ဘူးဆိုရင်ကျွန်တော်တို့ chorus မှာဘာ chord တွေရှိလဲပြီးရင်သူ့ရဲ့တန်ဆင်တွေဘယ်လိုရှိလဲပေါ့နော်ကျွန်တော်တစ်ချက်လောက်ကြည့်ကြည့်ရအောင် chorus မှာကကြတော့ပေါ့နော်ဒီနားလေးမှာဒါနောက်ဆုံးအချစ်တစ်ခုနဲ့ပေါ့နော်သူ့ရဲ့ chord ကိုကျွန်တော်တီးသွားလို့ရတယ်နမူနာအနေနဲ့ဒီလိုမျိုးပါတီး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 အဲ့လိုမျိုးပေါ့နော်ဒုတိယပုံစံကိုကျွန်တော်ဘယ်လိုတီးလို့ရမလဲဆိုတော့ chord ပေါ့နော်ကျွန်တော် chorus ပိုင်းမှာရှိတဲ့ chord ကိုထည့်တီးလို့ရပါတယ်ပြီးရင်အရေးကြီးဆုံးအရာကျွန်တော်မေ့လို့မရတဲ့အရာကတချင်းမဝင်ခင်5 chord ကိုကျွန်တော်ခံဖို့လိုပါတယ်အခုကျွန်တော် key C ထဲတီးနေတယ်ဆိုတော့ C ရဲ့5ပေါ့နော် C D E F G G chord ကိုကျွန်တော်ထောက်မယ်ဆိုရင်တချင်းဝင်လို့အဆင်ပြေပါပြီမှတ်ထားပေးပါကျွန်တော် intro တီးပြီးတိုင်းကျွန်တော်တချင်းဝင်တော့မယ်ဆိုရင်ကျွန်တော်တို့5 chord ကိုထောက်ပြီးဖို့လိုအပ်ပါတယ်ဒါမှတချင်းဆိုလို့လွယ်ပါတယ်โอเคနော်ပြီးလို့တကယ်လို့ကျွန်တော်တို့ဒီလိုမျိုးပုံစံ2မျိုးပေါ့နော်ပထမပုံစံအနေနဲ့ရှိပြီးသား original အတိုင်းဒီမယ်ဒါမှမဟုတ်ကျွန်တော်တို့ original ဒီလုံးအတိုင်းမရလို့ကျွန်တော်တို့ chord နဲ့ပဲထောက်မယ်ဆိုလည်းရတယ်နော်ဒါမှမဟုတ်တတိယပုံစံကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီတဲ့ချင်းရဲ့ရိုက်ချက်ပေါ်မူတည်ပြီးတော့ note ကိုကိုယ့်ဟာနဲ့ကိုရှာကြည့်ပေါ့နော်ဥပမာနမူနာအနေနဲ့ chorus chord ကိုကျွန်တော်တီးပြီးတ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 ီးဆိုရင်ကျွန်တော်တို့ chord ကိုထွင်ကြည့်လို့ရတယ်ဥပမာ A minor ဆို A minor ထဲပါတယ် note တွေပေါ့နော်အဲ့လိုမျိုးဆိုရင်တချင်းနဲ့ကိုက်ညီသွားတယ်သူရဲ့ရိုက်ချက်နဲ့လွဲတဲ့ပုံစံမျိုးတီးမယ်ဆိုရင်ဝင်လို့မလွယ်ပါဘူးဥပမာကျွန်တော်တို့ A minor ကတော့ A minor note ထဲပဲเนาะလေးညင်းလေးဆိုအဲ့လိုရတော့ရပြီမဲ့ပေါ့နော်ဒါပေမဲ့တန်စင်ကအရင်လွဲသွားတယ်တချင်းနဲ့ဆိုင်မယ်ဆိုရင်ပေါ့နော်တချင်းနဲ့ကျွန်တော်တို့ဆိုမယ်ဆိုရင်ဒီလုံး intro ရဲ့ဒီလုံးကအရင်လွဲသွားတယ်အဲ့လိုမျိုးဆိုအဆင်မပြေဘူးကျွန်တော်တို့တချင်းတပုတ်ရဲ့ရိုက်ချက်ကိုကြည့်ဖို့တော့လိုတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီကိုဟာနဲ့ကိုထွင်တော့မယ်ဆိုရင်ဘာလို့အရေးကြီးဆုံးကြည့်ရမလဲဆိုတော့ကျွန်တော်တို့တချင်းရဲ့တွားတဲ့
rhythm ကိုကျွန်တော်ကြည့်ပြီးတော့ထွင်ဖို့တော့လိုပါလိမ့်မယ်เนาะဒါကတော့ intro အပိုင်းဖြစ်တယ် solo လည်းဒီလိုမျိုးပုံစံပါပဲ၃မျိုးပေါ့เนาะရှိပြီးသား solo တီးမယ်ဆိုရင်တီးလို့ရတယ်လို့ chord ပဲထောက်မယ်ဆိုလည်းရတယ်ဒါမှမဟုတ်ကိုထွင်မယ်ဆိုရင်ကိုထွင်တဲ့အပိုင်းပေါ့เนาะကိုက intro ပုံစံသွားမယ်เนาะကိုက verse ပုံစံတိုင်းသွားမယ်ဆိုရင် verse ရဲ့ chord အတိုင်းသွားမယ်ဒါမှမဟုတ်ကိုက chorus เนาะ chorus ရဲ့တန်ဆင်အတိုင်းသွားမယ်ဆိုရင် chorus ရဲ့ rhythm ကိုကယူပြီးတော့ဒီလုံးခွနဲ့ကိုထွင်မယ်เนาะ chord ထဲက chord note ကိုကျွန်တော်ထွင်ပြီးတော့တီးလို့ရတယ်เนาะ ending ကကြတော့လွယ်ပါတယ်ဥပမာတချင်းရဲ့เนาะမင်းလေးယူနိုင်တယ်ဒါမင်းအတွက်တည်တန်ပဲအဲ့လိုမျိုးလွယ်လွယ်နဲ့အဆုံးတတ်လို့ရတယ်လို့အဲ့လိုမျိုးလွယ်လွယ်နဲ့အဆုံးမတတ်ချင်ဘူးဆိုရင်သူကဘယ်လိုရှိသေးလဲဆိုတော့မင်းလေးယူနိုင်တယ်ဒါမင်းအတွက်တည်တန်ပဲကျွန်တော်တို့ဘယ်လိုယူလို့ရလဲဆိုတော့ A flat major ပြီးသွားပြီဆိုရင်5 chord ပြီးသွားပြီဆိုရင်1 chord เนาะဒါဆိုရင်5 chord ကဆိုရင်ကျွန်တော်ပြောထားပြီး C ထဲမှာဆိုရင် C D E F G 5 chord เนาะ okay ဒါဆိုရင်အခုကျွန်တော်အဆုံးတတ်မယ်ဆိုရင်မင်းလေးယူနိုင်တယ်ဒါမင်းအတွက်တည်တန်ပဲအဲ့လိုမျိုးသွားလိုက်ရတယ်နောက်ထပ်ပုံစံတစ်မျိုးကျွန်တော်တို့အဆုံးတတ်လို့ရတဲ့ chord က4 chord ရယ်5 chord ရယ်1 chord ရယ်ဖြစ်ရတယ်เนาะဒါဆိုရင်နားထောင်ကြည့်မယ်မင်းလေးယူနိုင်တယ်ဒါမင်းအတွက်တည်တန်ပဲအဲ့လိုမျိုးပေါ့နော်အဆုံးတတ်တဲ့ပုံစံနှမျိုးကိုတခြားလေ့ကျင့်ကြည့်ပါပေါ့နော်တကယ်လို့ကွာတချင်းတီးနေတယ်ပြီးရင်အဆုံးတတ်မှာဘယ်လိုအဆုံးတတ်လို့ရမှန်းမသိဘူးဆိုရင်ဒီပုံစံနှမျိုးထဲကတစ်မျိုးကိုရွေးပြီးတော့တီးကြည့်ပေါ့နော်တကယ်လို့ကိုတီးတဲ့တချင်းနဲ့လိုက်တယ်ဆိုရင်တန်စင်ကအရန်ကိုကောင်းတဲ့တန်စင်တွေဖြစ်သွားမှာဆိုတာကိုကျွန်တော်ယုံကြည်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်ဒီဗီဒီယိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါမယ်တကယ်လို့ဒီဗီဒီယိုအားလုံးအသက်အကျိုးရှိရဆိုရင်ဒီဗီဒီယို share ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ